damage ဒီလာပေါ့เนาะဒီမှာပုံ damage កောင်တယ်ပို့ပြီးအဆင်ပြေမယ်လို့ထင်တယ်ဗျာကဲကဲခု Fagon Esports နဲ့ကျတော့ Bamis Score ရဲ့ကျတော့ game number 2ကျတော့ drop play ရတော့ကျတော့ပြန်လဲစတင်လို့လာပါပြီဗျာဟုတ်ပါတယ်ဒီမှာဆိုရင်တော့အထိတ်ဆုံးက Lowy Banner တွေ Arlot Banner တွေနောက်ထပ် Chip Rotation Hero လေးတွေရတော့កုံသွားပြီဟုတ်ပါတယ်เนาะကျတော့မနေ့ကပွဲပြီးတောက်လျှောက်ဆိုတော့ဒါ Fagon Esports ကသူတို့လုံးဝ Arlot တွေပဲ ban တာဒါပေမဲ့ဒီနေ့ရဲ့ promo ပွဲမှာသူတို့ပြန်ပြီး Arlot တွေပါပစ်ထားတာเนาะမြင်ခဲ့ရတယ်ဒါကသူတို့ကဘယ်လိုပြောမလဲဘယ်အိမ်စာလောက်လာတယ်လို့ပြောလို့ရတယ်ဟုတ်ပါတယ်ဒါဘယ်အသိနဲ့တွေ့ရင်ဘယ်ဟီးရိုးကိုသူတို့ main တက်ပြီးဘန်မယ် draft ကိုဘယ်လိုမျိုးဥတီမယ်ဆိုတော့ပုံစံမျိုးလေးကိုတက်ပြီးတော့ဆော့လာခဲ့ပါတော့ဟုတ်ပါတယ်အဲ့တော့အခုလောလောဆယ်ဘန်မို့ဂျန်နေသေးရအင်ဂျလာဂျန်နေသေးရမိသွားမှာဆိုလို့ဟုတ်ပါတယ်နော်ဘာမစ်စကိုရဲ့စင်လာတော့အင်ဂျလာလေးတကောင်တော့ရှိသေးတယ်ဒါပေမဲ့အဲ့လိုခုနကဘယ်ပြန်ပြောမလဲဒီကလေးတို့ဘာလို့လေအဲ့လို mobility အားကောင်းတဲ့ကောင်တွေပေးတာပြီးသဘောကျတယ်အဲ့လို crowd control ကောင်တက်မှာအဲ့လို rhyme ဆိုတဲ့ hero လေးပေါ့အဲ့လို ruby ပါကြတိတ်ပြီးတော့ tactical fight တွေသူ့မှာသွားပြီးတော့လှုပ်ပေးလို့မရဘူးဟုတ်တယ်ဒီနောက်မှာဆိုရင်တော့နောက်ထပ်ကြံရှိနေတဲ့ hero တွေဆိုရင်တော့ nathan အဲ့လို့ဆိုရင်တော့ chingy lobby အများကြီးလွတ်ပါတယ်ကျော် harit တွေရောကျတို့နော် angela harit moscow အများကြီးပဲဗျမတတာတော့ခုနကလည်းသူတို့မထည့်သွားခဲ့ဘူးဆိုတော့ပြီးတော့ရွေးချယ်သွားခြင်းကမရှိဘူးเนาะ vengeance in moscow ပြန်လိုက်ပါတယ်အဲ့တော့လွတ်နေတာ angela နဲ့ harit ဘယ်ဟာလဲဆိုတော့ harit first pick ဖန်ကော e-sport ရွေးချယ်လို့သွားပါတယ်အဲ့တော့ဘာဖြစ်တော့ဒီ Angela Pit တခုတော့ဒါလက်ရှိဘာဖြစ်စို့ပြန်ပြီးဆော့မလားတော့ကြည့်ရောကြည့်အောင်ပဲဗျာနော်ကျ Harry ဆိုတော့နောက်မှာတော့တွဲလာမယ်ကောင်းနေရလို့ Assassin တွေလည်းတွဲလာနိုင်တယ် Falcon ဘက်ကအဲ့မှာတော့ Utility တွေလည်းတွဲလာနိုင်တယ်ဆိုတော့အများကြီးတော့အဆင်ပြေဗျာ Harry First Pit နေထားတခုက Harry Angela တော့သွားပေးပို့ကတော့နည်းနည်းတော့လွယ်တော့မလွယ်ဘူး Harry ရှိနေနဲ့ Angela ပြန်မြှောက် Healing သွားတဲ့ Oasis Effect ဒီအင်ဂျလာပေးတဲ့ရှိရနေဆိုရင်ဒီအင်ဂျလာဟက်ကပ်ပေါင်းထားတဲ့ချိန်ဆိုဒါကြီးတော်တော်ဆွဲထားတယ်။ဟိုမှာမစ်လိန်ကိုနီကိုအတွက်ကိုဗလန်တီနိုလုံးဝဒါပွင့်တွေ့ဘာဖြစ်လို့ကလည်းဒီ Falcon Esports နဲ့တွေ့ရမှာဆိုတော့တို့အနေနဲ့ဒါ AI နဲ့ပွဲကိုအင်ဇာရီအများကြီးလုံးခဲလို့ပဲပေါ့နော်ဒါဗလန်တီနာပစ်တွေပါရွေးချယ်တာရှိတယ်။အဲ့တော့ Isma Esmeralda ဒါကတော့ Esmeralda ကတော့ဒီဘက်က Harit ရဲ့ကောင်တာပစ်လို့ပြောလို့ရပါတယ်ဒီဘက်မှာ Harry ကရှိဒါရှိခိုးတဲ့ Esmeralda ဒီရှိကိုစုပ်ပြီးတော့ပြန်ပြီးတမိတ်ပြန်ပြောင်းတဲ့ထဲမှာပါတယ်ဆိုတော့Angela Fedrin ကျော်ဒီ eSport ယောက်ျားလေးပွဲမှာเนาะကျွန်တော်တို့ Angela လေးပြန်ပြီးမြင်ရပြီဗျ Angela Fedrin Angela မြင်ရပျော်နေရကောင်မလေးနဲ့ဆော့ခဲ့ရတယ်တတိယတတိယအဲ့လိုကောင်မလေးနဲ့ဟုတ်တယ်တတိယအောင်မှာယူလို့ပါလာနေလန်းတွေးခဲ့ရင်ချင်းချင်းနာနာဘာညာလို့တော့ကဲအဲ့တော့ကျောင်းရန် S နေတဲ့တော့တို့ Asmara Jungle ပဲဖြစ်မလားဒါမှမဟုတ်ဘာလဲဆက်ဆော့ပဲပေါ့ကျောင်းကြည့်အောင်ဒီတတိပါထပ်ပြီးဖြစ်တာတကားမဆက်ရာခုနတချင်းတော့လိုက်မစုံနဲ့နော်အကုန်လုံးထွက်ပြေးကုန်ပါဆိုလို့ကဲအဲ့တော့ဒါပြေတော့ဒီ it ဒီနော် Platina 12တကူကတော့ဒါနော် Mobility ကောင်းတဲ့တဲမှာလည်းပါတယ်ဒီ35တွေမှာလည်းအရင်အဆင်ပြေတယ်နော်ဒါနောက်ပိုင်းတွေလည်း late game မှာ prime board တွေပါရှိတာဆိုတော့ဘာဖြစ် ETP ကတော့လက်ရှိတော့သဘောကျသေးရဲ့ဗျအဲ့ဘာဖြစ်ကိုသူတို့ဘာပြီးတော့ Falcon ဘက်ကထွက်မှာတော့ဒီ EXP နဲ့ဒီ Roaming အပိုင်းမှာထွက်ဖို့တော့များရဲ့ဗျနော်ဟုတ်တယ်အဲ့တော့ Bamis ကိုအနေနဲ့ Angela Harris ကိုပေးလိုက်ပြီးတော့သူတို့ဘာပြောင်းပြီးတော့ပြင်ဆင်လာလဲဆိုတဲ့အရာလေးတစ်ခုတော့ရင်တွေးရတော့မယ်ဆိုတော့ဒါ Experience လေးအနေနဲ့ CC Angela ပါထပ်ပြီးတော့ပြင်းတော့ဒါအတော်လေးများတော့မှာဖြစ်တဲ့အတွက် Banner လေးကတော့ကောင်းတယ်တကယ်တော့ Angela ရဲ့နောက်ွယ်ကဒီ CC တို့ယူဆောင်တို့ဘာလို့ထပ်ပြီးတော့ပြေးလာမယ်ဆိုတော့တော်တော်ဒါ35တွေမှာတော်တော်အအောင်နောက်မှာဆိုတော့ CC ယူဆောင်ဒါတွေက Angela နဲ့ Early Impact အရန်ကိုကြီးရတဲ့မှာပါတယ် 35 တွေမှာ Window ကတော်တော်လေးခတ်သွားမယ်ပေါ့နော်အဲ့တော့နောက်ထပ်ဒါ Falcon eSport Foot Banning သူတို့ဘာ ban မလဲဆိုတော့သူတို့က Experience ဒါမှမဟုတ်ရင်ဟိုလိန်ဆိုဆိုအစ်ကြီးကပါပြီးသွားပြီမစ်လိန် sorry team is there ဂျန်ကကုန်သွားပြီကုန်သွားပြီလေရိုးကရှင်းမှာလေးဦးပဲအဲ့တော့ဘာဖြစ်တော့ stage ရဲ့ကျော် hero လေးတကောင်တော့ကျော် ban တော့ ban လာပြီလားဂိုလိန်နာရီနော် through harry ကကျော်ရွေးချယ်တာလားဆိုတော့နည်းအောင်နောက်မဲ့ကောင်တွေတမမနေရဆိုလေဒါ AI e-sport လားအလီတာလို့ပါလို့ဆိုရယ် cloud တွေပါကြမ်းသွားပါအဲ့ကောင်အနေနဲ့တော့အများကြီးသူတို့အင်ဆိုင်လည်းအများကြီးလုတ်လာနော် lower bracket မှာပြန်ဆော့ရမှာဆိုတော့ဟုတ်တယ်အဲ့တော့နောက်ထပ်လာမဲ့ less banning bamis go ခုနကဒါတို့တွေတွေးထားသလိုပဲယူရှောင်းတို့ဘာလို့ဘန်မလာဘောเนาะဟောဒီ roaming တကောင်ပေါ့เนาะနည်းနည်း angela မြေမှာခရစ်စားလို့ရမယ့်ကောင်လေးပေါ့ဟော case ကလည်းအဲ့လို support ရတယ်ဆော့သေးရေเนาะတခုတည်းထားမိတာဘာလို့ကောအခုချိန်သူရဲ့ဒီဟောဂျန်ဂယ်ကိုမထုတ်သေးဘဲနဲ့ဖတ်ထားတယ်လုံးဝဖတ်ထားတယ်ဒါ yes ရဲ့အမ်အရေးရောင်နေမြင်နေရတယ် thyroid လာမသိဘူးเนาะခံတော့ခံစားနေရ thyroid thyroid က angela harit federin ကြားရတော့တိုးလို့အဆင်ပြေတော့လား
ပြေလောက်တယ်ဘာလို့လဲဆိုတော့ yes ကသူ့ရဲ့အဲ့လို favorite hero တွေရတာနော်ဒါမျိုးတို့ပေါ်လာတယ်ကျန်းနေတယ်မှာပါဘာပဲပြည့်လဲဖြစ်သွားနိုင် is okay အဲ့တော့ဖြစ်နိုင်တာကတော့ assassin လို instant damage များမဲ့ hero လေးတွေတော့ပို့ပြီးတော့ဖြစ်နိုင်ချေတော့ရှိပါတော့ဒါပေမဲ့လည်းပြည့်ပြည့်လိုက်တယ်ရင်ခုန်လိုက်အောင်တူတူ your team is picking dialogue ပါချိန်တခုကနေပြီးတော့လာတာဒါကြီးအလုံးပြီးွားပြီးကြော်ဖြတ်လာခဲ့တယ်လင်းတယ်ရီနဲ့မနှောချင်းဆက်သွယ်နေရလားကြီးကိုရီနှစ်ဝမ်းခွဲအမေသူတော်ဝမ်းကိုတော်ဝမ်းနှစ်ဝမ်းခွဲအဲ့တော့ဗျာပြတော့ဒီနော် yes ရဲ့ဒါမျိုးပဲဖြစ်မလားဆက်တော့ကြည့်ရအောင်မယ်တစ်ပတ်ကလည်းဒါအတုံးကြီးဖြစ်တဲ့ trinity လာနော် private ပြီးတော့ဒီ cage hero ပဲထပ်ပြီးရွေးချယ်မလားဗောနော်လက်ရှိမှာတော့ဒါရွေးချယ်ကြလေးရတော့ grow တော့ဘာလို့လဲရှိသေးတယ်နော်တခြားဘာကောင်းနေရှိရုံလဲဘက်တရာလေးရှိတယ်ဒါမိတ်လေးတော့ပြန်လူနေရဲ့အထင်မှာပါတယ် falcon ဟုတ်ပါတယ်အဲ့တော့ဒီ35တခုမှာပို့ပြီးတော့ stand ပေးနိုင်မယ်ကောင်ပေးတော့ပို့အဆင်ပြေရဲ့ဗျာနော် falcon ပေးနေနေရ6နေပါတော့မြင်ကျင်သေးတယ်ဗျာဒီနောက်နဲ့6နေပါစော့ရင်ပြောတာပါ Ace Vault team is kicking damage ဒါ better damage တခုကိုပြန်ပြီးတော့ပေးနိုင်တယ် instant ဒါတင်မှာဒါရောပြန်ဖြည့်ရှင်းနိုင်တယ်လေဂိမ်းပါလေပို့ပြီး survive ဖြစ်နိုင်မယ်ကောင်တင်မှာလောဒီနော်ဘာကဒါရောဘာညာနဲ့ဆိုတော့ the spirit blue အဲ့တော့ split pusher banadada အဲ့တော့ဒီ stage ရဲ့အစမှာ goal line ဖြစ်ဖို့တော့များတယ်ဗျာเนาะတစ်ဖက်မှာကလေးရဲ့ banadada ဈာမရန် s ရဲ့ကျော် dyro ဆိုတော့ boss ကိုအနေနဲ့တစ်ဖက်ကကျော် she hero တွေကိုပေးထားပြီးတော့အစမှာ goal line နဲ့ဆိုတော့တကယ်လို့ဒါပုံနဲ့ပြောရင် ruby goal line နဲ့ stage ကဆော့တယ်တယ်အဲ့တော့ဒီအစမှာ goal line ကိုလည်းဘယ်လောက်ထိကျမ်းပြမလဲဆိုတာကိုကျွန်တော်ဟုတ်သားပဲအစမှာတော့ goal line ကဲပေါ်ရတော့ကြည့်လို့ကောင်းပြီကဲအခုဒါကတော့ Bamisco vs Falcon Esports ရဲ့ Best of 3 Game Number 2လေးပဲဖြစ်ပါတယ်လက်ခုပ်တန်လေးနဲ့တခြားတော့အားပေးပေးပါအောင်လို့ Caster တွေနဲ့တူတူဒီပွဲလေးကိုတော့ရောက်ကြည့်ရှုအားပေးလိုက်ရအောင်ကဲတော့အားလုံးပဲကျွန်တော် gain number 2လေးရနေပြီးတော့ပြန်လေးကြိုဆိုလိုက်ပါရခင်ဗျာကြိုဆိုလိုက်ပါရကျွန်တော်ပြောရင် gain number 2က drop it မှာနေစိတ်ဝင်စားဖို့ကောင်းသွားပြီเนาะကျွန်တော်ပြောရင်ဒီ fighter နဲ့ထွက်လာတဲ့ကျွန်တော် bombis ကိုအနေနဲ့အဲ့တော့ဒီပွဲစဉ်ကလည်းသူတို့အနေနဲ့နိုင်ပွဲပြန်ရှာမှာရမယ်ဗျာကျွန်တော် best of 3ပွဲစဉ်ဖြစ်နေရလဲပါပါရဟုတ်ပါတယ်ဒီဘက်က defect ကို e-sport ကိုကြည့်မယ်ဆိုရင်လည်းသူတို့လည်းဒါ fighter pick ကတော်တော်လေးကိုများတယ် e-sport တွေပါရင်လည်းဒါ cover ပြန်ပြီးတော့လှုပ်ထားတဲ့အတိုင်းကတော့ fair win pick တင်နဲ့ပြန်ပြီးတော့ sort လာခဲ့တဲ့ defect ကို e-sport gain number 2ဦးဆောင်သွားနိုင်မလားဒါမှမဟုတ် bami score ကပဲเนาะ aspirator pick လေးရင်းနဲ့ဒီ gain ကိုပြန်ပြီးတော့ပဲဦးဆောင်သွားနိုင်မလားဆိုတော့ gain number 2ဆက်လက်ပြီးတော့ပဲကြည့်လိုက်ရအောင်ဗျာကဲအားလုံးပဲ land on down တွေပဲကြိုလိုက်ပါရဗျာဟုတ်ပါတယ်ဒီ gain ပေါ်ရတော့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲเนาะကျွန်တော်အဲရှောင်းရင်ထွက်နိုင်နောက်တစ်ဆင့်ကိုဆက်လက်ပြီးတော့တက်ရမယ့်ပွဲစဉ်တစ်ပွဲပြီးတော့နောက်တစ်ဒီ game တွေကိုထပ်ပြီးတော့ကြည့်ရမလား2စီးပဲဖြစ်သွားမှလားဆိုတော့เนาะကျွန်တော်စုံပြပေးမယ့်ပွဲစဉ်တစ်ပွဲလေးပဲဖြစ်ပါတယ်ဟုတ်ပါတယ်အဲ့တော့ဒီပွဲလေးမှာတော့ကျွန်တော်တစ်ဖက်က stage goal လေး Esmeralda ထွက်လာတယ်အဲ့ဒီကတော့ဘာဖြစ်နေလဲကျွန်တော်လေးစိတ်ဝင်စားဖို့တော့ကောင်းသွားပြီဗျာဒီ Esmeralda ဒီ skill 1 2 team မှာ never ကျွန်တော်အလုပ်ဖြစ်မဲ့နေတာတစ်ခုမှတော့ရှိရဗျာ front line damage တိုးဝေးဖို့အတွက်ကတော့သူ့အနေနဲ့အဆင်ပြေတယ်ဒါပေမဲ့နောက်ပိုင်းကျရင်တော့ကျွန်တော်တို့ဒီဘက်ကဒီ Yannis တို့ဒါပြီးရင် Hammer Clay ရဲ့ damage တွေတော့လိုအပ်တာတော့အမှန်ပဲဗျာဟုတ်တယ်အဲ့တော့အားလေးဒီ Harry ရဲ့ Shield ကို Esmeralda အဲ့ Shield ပြန်စားပြီးတော့ပဲပြန်ထိန်းခြင်းလို့လားတော့မသိဘူးကွာနော်အဲ့တော့ Esmeralda နဲ့တော့ပြန်ထွက်လာတယ်ဒါပေမဲ့ damage ဘိုင်းမှာကျတော့လေဟိုဘယ်လိုပြောရမလဲတစ်ဖက်က Beanie ကိုပြန်ကြော်ဖို့တော့ကကျတော့လွဲလို့မလုပ်ဘူးဒါပေမဲ့အားလေးတောက်လျှောက်ထိန်းသွားနိုင်လေအဲ့ Beanie က Shield တောင်မှတက်လို့မရဘူးအဲ့ Esmeralda ပတ်တီးတာနဲ့နေမယ် तू ကလုံးဝ Shield ကို damage ပေးလို့မရဘူးဆိုတော့ Cree လည်းအတားခံရအောင်မယ် तू လင်းကိုဘက်ကကြမလာဘူးဆိုရင်တော့အားလေးမိနစ်မှာ Harry တာခန့်ခန့်လိုက်ရမယ် Harry တာကျွန်တော်တို့မထောင်တော့ဘူးဆိုရင်တော့ဒီ game က fail ကုန်တော့တော့အားလေးကတော်တော်လေးကိုချိန်နေစိုးသွားမှာပဲပြီးတော့တစ်ဖက်မှာ Clay တို့ဘာတော့ဘယ်နေတတာရောပြီးတော့ Jungler စ Dirod တို့ဆိုရကြလေပြီးတော့ Mi Roaming မှာလည်း Internet Valentina ပါနေရဆိုရလေ Spare Time အရင်များတယ်လို့ပြောလို့ရတယ်လားဟုတ်တယ်ကျွန်တော် Bombis ကိုရအားလေး face ကတော်တော်လေးအားကောင်းတယ်ပဲပြောရမယ်တစ်ဖက်ကကျွန်တော် Falcon နေနေရလေဒီ Yari ကုန်လုံးထိန်းကြမှုအတွက်ဒီ Team Fight တွေမှာဆိုလို့ရှိရင်ဒီ Death ကျွန်တော်ဒီ Federation တွက်လာမျိုးတွေကျွန်တော်ဒီ KDH ရဲ့ဒီ Angela Fight တွေဟာဒီ Objective Fight ကိုပြန်ပြီး Focus ထားတယ်လို့ပဲပြောရမယ်ဗျာအဲ့တော့ဒီတိုင်းဆိုရင်တော့ BG နေနဲ့ Gang ကြီးတွေမှာအများကြီးအားသတ်ရဆိုပေမဲ့ကျွန်တော်နောက်တဲ့ Title Fight တွေမှာတော့တစ်ဖက်ကဒီ Death of Bar Redemption Fight တွေယာရီထပ်တော့ကြည့်ရအောင်မယ်နော်ဟုတ်တယ်ရှေ့ Game မှာတော့ကလည်း Death ကတည်းက3ချိန်လို့ Redemption ပြန်ပြီးပေါက်ပြထားတာဒီ Game မှာ Falcon Esports ပြန်ထုတ်ထားတဲ့ Hero တွေကိုကြည့်ရမယ်ဆို Level 4စရမယ်ဆိုရင်တော့သူတို့ကအရင်ဆုံးပြန်တီးနိုင်တဲ့နေသားရဲ့အများကြီးပြန်ရှိဒါပေမဲ့လောလောဆယ်တော့ပြန်ဆဲမှာ Level 4မရသေးဘူး Rhyme Memory Level 4စရနေပြီ Land Insanity ခွဲထားပြီးတယ်အမေ Hero ကြီးပါညာပြန်ရခြင်းတော့မရှိခဲ့ဘူးဗျာအဲ့တော့ Death Redemption ပြန်ပြီးတော့ပြနိုင်မလား Fat Mario Yes ပြန်ပြီးတော့ပေါက်ပြသွားရင်လည်း Death စကောက်ပါ Hero ကြီးထပ်ယူပေးလိုက်တယ်ဗျာ Blade Armor ကြီးဂျားထဲမှာလည်းဒီ Defy မှာ Fake Esports ပြန်ချော်ဖို့ကတော်တော်လေးကိုခင်းရင်းသွားပါလေ First of the Fake ကတော့ Bummy's Go နေနဲ့ကျွန်တော် Position ဘိုင်းကပို့ပြီးတော့ချိုယူသွားတဲ့ဘိုင်းတွေတော့တော်တော်လေးတော့ Fine နေတယ်အနောက်ကလည်းကျွန်တော် Chain
ထပ်ပေးတိုင်းနေပဲနီကိုရောင်းရှောင်းသွားတယ်ဗျဖလစ်ကနေတော့အဲ့တော့ဒီဖတ်စတာတေကိုလည်းပြန်ပြီးတော့ကောက်ထားခံရတဲ့အပြင်ဒီလိုကြီးတစ်ခါမှာထပ်ပြီးတော့ပေးထားရတယ်ဒီဖဲကွင်း e sport ကိုနေတာတခုမှရှိရေပေါ့နော်ဟိုမှာလေဗယ်5ရောက်တော့မယ်ဆိုတော့ပြင်းရလေဗယ်4လောက်ပဲရှိသေးတယ်တော့ပြောင်းရင်ကျွန်တော်စတေ့ချ်လေးကတော်တော်လေးအဆင်ပြင်းနေပြောင်းမယ်ခုလောတဲ့မီဒီယမ်ဖရီးစတာတွေစတေ့ချ်နဲ့လေဗယ်5ကျွန်တော်နောက်တဲ့ကာတုံးလေးလောက်စောင်းအောင်ပါဆိုလို့ချင်းစတေ့ချ်ကပုံပြီးတော့ကျွန်တော်အိုင်တန်လေးမရခင်တခုမှာတော့ဒီ S Mall ရဲ့တော့ပြန်ပြီးပေးရအောင်ပါနော်1.5K လောက်ဒီတော့ဖြစ်လာပြီကျွန်တော်ဘာမီစကိုတော့ဂိမ်းတစ်မှတ်တူတော့သူတို့အနေနဲ့တော့အချိန်ကြီးကောင်းနေပြဒီရန်နဲ့စီဒီအစရိုက်တွေပါရလေဒီရီဒီဗျူရှင်းနဲ့ပေါင်းနေချိန်မှာပုံပြီးယူရအဆင်ပြေတယ်ပေါ့နော်အဲ့တော့ဖဲကွန်အေးပေါင်းနေတဲ့နောက်ချိန်တင်းဖိုက်တွေမှာတော့ကျွန်တော်အင်ဂျလာပေါင်းနေဒီဒရက်တစ်ခုပို့ပြီးတော့လုံးပြမှာရရမယ်ဒါပေမဲ့သ
ောင်ထကြသွားပြီနောက်တည်းလဲ insanity ပြန်ပြရင်းနဲ့ပဲ Ryan Mid ပါထကြသွားတယ်ဗျာအဲ့တော့ Alligator ကျွန်တော် Bombies Go နေနေတော့ကျွန်တော်ပြန်တော့ရင်းဆိုင်ထားလိုက်ပဲပြောရမှာပေါ့နော်ကျွန်တော် Three Draft Intense အနေတိုင်းရလဲကျွန်တော်ဒီ Platina တွေဒီကျွန်တော်ဒီခုနအောင်လို့မျိုး Fighter Bomb နဲ့ထွက်လာတဲ့အချိန်မှာ Falcon Ace Ball ရော Down Shot The Pressure ပေးတာမျိုးတွေ့ရတယ်ဗျာကျွန်တော်မင်းမသွားပြီးတော့ညီးနေသေးတယ် Nico Recording ပါပြိုင်နေတော့ကျွန်တော်အကောင်းဆုံး pressure ပေးတာပါသေးတယ်ဟုတ်တယ်ဗျဒီ game 2မှာတော့ Bombies go game 1နဲ့ဘာအောင်မဆိုင်ဘူးရအားလုံး impact တော်တော်လေးကိုများနေတယ်အဲဒီကသူတို့ယူသားတွေ hero မှာသူတို့8 time မျိုး down shot အကောင်းဆုံးအသုံးချပြသွားတယ်လို့ပြောရမှာပဲဗျဒီ Bini ရဲ့ game ကိုလည်းအပေါ်မှာဒီအောက်မှာဒီ state နေတဲ့ down shot ထိန်းထားပေးနိုင်လို့ level 20တောင်ကွာနေခဲ့ရာချီးရပါရလေပြန်ပြီးတော့စုတ်ထားတယ်ကြပြောလို့ရှင့်အော်မအုတ်လိုက်ကြီးလာတော့ကန်တယ် shape damage တွေပြန်ပေးလိုက်စမပုတ်ခင်းရမယ်3ဘောင်တကောင်ကြားထဲမှာ Bini down ရတယ်မိဗျာအင်ဂျလာဘက်ကပေးထားတာတောင်မှမတောက်ဘူးရှီးဘလောက်ပဲများများ Asmara ရှီးများနေကြိုက်နေဆိုတော့အဟီးရိုးတကောင်ဖြစ်နေတော့ကြာလीနော်ဒီပွဲမှာတော့ဒီ Asmara တဲ့ဒီ stick ကိုပြင်ပြီးတော့ထိန်းဖို့အတွက် Fago Esport တော်တော်လေးပြင်ပြီးပြင်ဆင်မင်းမလည်းထပ်ပြီးတော့ Dai Kaina in the P7 နောက်တဲ့ကြိမ်ထကြပါရမီပါအဲ့တော့ကျွန်တော် Hero K တော် Bombies go နေနဲ့6ဘောင်ထိပါသိမ်းပိုက်တာ Fago Esport ကတကောင်မှတော့မရသေးဘူးနော် Item နဲ့သွားပြီးကြည့်မယ်ဆိုလို့ရှင့်လေတစ်ဖက်က Goal Lane နဲ့ဂျားရဲမှာကျွန်တော် Enchanted Talisman ပြီးလာပြီပြောရရင်ကျွန်တော် 3900 2400တော့ဂိုးလိမ့်တာနှစ်ယောက်ကြားထဲမှာရေအဲ့ကျွန်တော်ဒီ network တော်တော်လေးတော့ကွာတယ်ဗျ။ဟုတ်တယ်။တော်တော်ကွာတယ်ဗျ။ဒီ2000ကျော်နဲ့ဒီ2500နဲ့3900ကျော်ခံစားမိလို့တော့မရဘူး။ Total Team One Network ကလည်း fighting ဒီဘက်လောက်ဒီကွာနေပြီ။ Iron ထဲမှာပြန်ပြည့်ကြည့်မယ်ဆို Harry ကနည်းနည်းလေးကွာပြီးတော့သွားနေတာ။အဲ့ဒီမှာ Aspire Radar ကျ Iron လေးကောင်းနေ။ Mana Sao Lee နဲ့ဆိုတော့တက်မှာလောက spare တုံးနေတာတော်တော်လေးကိုအဆင်ပြေနေပြီဗျ။ PA7 နဲ့ Anti Curious တွေပါတော့ပြီးလာပြီဗျ။ပြောရရင်ကျွန်တော် Mac Control လုပ်ဖို့အတွက် Bombies Go အနေနဲ့တော့ပြန်ထောက်ဖို့ကြိုးစားနေ။Laning face ဘာလဲကျွန်တော် mobility မြင်တဲ့အချိန်တွေမှာတစ်ဖက်မှာရှိနေတဲ့ဒီ clean အနေနဲ့ laning face ကိုမြင်မြင်ဆက်ရှင်းပြီးတော့ mid join တာမျိုးတွေဒီ online gain တာမျိုးတွေကျွန်တော်အချိန်မြင့်လုံးလို့ရတယ်ပေါ့နော် network တာသီးရနေအချိန်မှာ bombies ကိုဒီ momentum တစ်ခုတော့ပြန်သိမ်းသိမ်းသွားနိုင်သလိုရှိရင်တော့ main game time တစ်ခုလောက်မှာဆိုလို့ရှိရင် map control ကောင်းကောင်းလုံးလို့ရပါပါပြီဒီကသူတို့ယူတိုင်း hero တွေ ali ဒီဘက်တည်းမှာတော်တော်လေးကောင်းတယ် strike up upgrade now the strike တက်ချတာ in the face 7 flick ali ရှိနေတယ်လို့ခံအောင်ပါဗျာเนาะမဟုတ်အဲ့တော့မှသူထပ်တောင်းသွားတာနေအများရှိပါတယ်အောင်လေးနေပါရဲ့ဗျထက်ယူပါပြီ P7 offlink time ရတော့ကျွန်တော်ဒီ120 second ကုတော့ထက်ပြီးတော့စောင့်အောင်မှာပဲဖြစ်ပါတယ်အဲ့တော့နောက်တစ်တွက်လာမယ် objective time နေမှာအဖေကုန်နေတဲ့ကောင်းအမတိုင်းပြောရင်ဂျာယူဖို့မလွယ်ဘူးဗျဘီနီကုန်တိုင်းသင်းတဲ့ line နေပြီးတော့ကျွန်တော် speed ပြန်ပြီး sharing လုပ်နေရတယ်ဗောနော်တယောက်တည်းနေတယ်ဆိုလို့ရှိရင်လည်း gang လောက်ခဲ့ရမယ်နေတာဆိုတော့ဒါအသေးနဲ့ပြန်ပြီးတော့ပူပေါင်းပြီးတော့ပြသူပြန်ပြီးတော့ farming လုပ်နေရမျိုးတွေ့ရတယ်အဲ့တော့ chapter တွေထပ်ပြပေးတာ fan တွေသကောင်တော့ပြန်ပြထိန်းတဲ့ရန်ပြန်ပြီးဝင်လာပြီး strike တွေကြားထဲမှာတစ်ဖက်မှာ bn တွေ span 4နဲ့ပြန်ပြီးဝင်လာတဲ့ကြားထဲမှာဒီတစ်ခါ clay တစ်ခါပြန်တော့ချသွား death bar bn တွေတော့မဟုတ်မှ ryan min နဲ့ lay insanity ပြန်ပြီးခွဲလိုက်ပြီးရန် s ကိုပြန်ဆုံးသက်လိုက်ပြီး death angel ကကုမိုတွေထပ်ပေါင်းပြီးတော့ပဲ bombies ကို yuki ထိုက်ယူဖို့တော့ကြိုးစားနေရတယ်ဗျာလင်အကောင်ကဘာပေးထားရအောင်ပေါင်းပြီးပြန်ပြောင်းပြီး slowly damage တွေပြန်ပြီးတော့ပေးထားရတယ်မနီကို shade တွေနဲ့ yuki ရဖို့ကြိုးစားခဲ့တယ်ဆိုပေမဲ့ ryan min ကိုတော့မရခဲ့ဘူးဗျာဒီတစ်ခါ team fight ကတော့ falcon esport တော့တော်တော်လေးကောင်းသွားတဲ့အရာတစ်ခုလို့ပြောရမယ်ဗျာ yarmax ကိုရလိုက်တာလေသူတို့ပါတယ်ဗောနော်အဲ့တော့ဒီတစ်ကောက်တာနဲ့ fight မှာသူတို့အနေနဲ့တော့တိမ့်မိုက်သွားနိုင်ပြီလို့ပြောရမယ်ဗျာတစ်ဖက်က jungler မရှိရဲ့အနေဒါတခုဆိုတော့ဘောင်းနေနေကျွန်တော်အရှိမပေးလိုက်ရတဲ့ network တွေအကုန်လုံးကိုကျွန်တော် battle တခုအရာပဲကျွန်တော်အများကြီးပြောင်းလဲပြစ်သွားတယ်ဗျာ
Yang di Falcon e-sport ni ni Ali game mah tu mata kan usul ni. Nau song tadi mata ingin lima apa no. Pada saya ni ada roli kau ni. Dah siapa si pio ni dah ni. Di test ni di zaman dah di KS tu ya kumpul itu roli pang ni nau mah. Falcon e-sport pada saya ni simpi tua bilau. Yuk kita ya ni nampak pang mah lo. Biar istimewa stay. Tahun syawal atau hari Yubian ni apa? Siap solo dari Jemaro. Jodoh pemasih ni Beni ni terlalu time petar. Pelan pelan faham pion alu. Jodoh pagi Yanes ni ni. Lepas pressure pilih ni. Apa lain dalam urut jodoh Bami's Goose ni ni. Jodoh pasai nama apa? Aduh, nampak di lane ni lane ni. Tahu jodoh strike ni. Tapi jodoh pilih ni macam eh. Dah puan lihat ni ni lupa. Nampak das. 3B Gwen, tanya nak dukung mata strike ni. Mian dia ni, tapi yang terbaru tercuba ni. Ini esok bila ciri ciri kau. Eji, apa yang kau ni? Enam orang nampak tegang. Hidup kita yang kita pelat pelat tapi jodoh pilih ni ada. Nampak yang es tegang mah. Tapi jodoh pilih ni ada. Insyaallah Fedrin tua lama. Tertolong you, jodoh pilih ni ada. Bounce balu ni ambil itu ya. Biar DJ ni maro. Ama play lalu dia tua ni cima. Apalagi awak. Akang lo jaya biar pressure lo pegi wajah. Jangan sekarang lo terus pemilu yang lain balik. Jom di kena lo replay mah tuan wicik me solution le. Kita itu tuan wicik pengin lagi dah. Hanya cero di pihak pula ada cini mah. Demet ikon lo rent. Tapi ya cini mah solo terlalu simpi wajah. Eh nama tuan lo cakap wajah lo dah tenar kan? Jom kita beli ya di faham ni yo. Nama di ama Brady yo. Strike game itu yang mian ni. Jom pihak wajah lo tenar. Hanya tato yo mah wajah no. Okay. So now that team are facing on Eastbourne in it through here. The bounce one loaded case are just maybe or two. Kuna no one just the now one 4.5 kilo down here. Change to money 2K low web piano area. No. No. Okay, right. No. 4K jom, 2K jom lah. Kuah lagi so. Ini baga bini ya le. No. So identity piano bio kau lah bi. Piano di Ryan Meadow baru ada mah lah bi. Tiga orang pun bi mah ni ada test bah. No. Test ni ini nane. Dia mana ibu saya naik dia nak kuma, dah fikir Eastboy apa damage dia, dia pelau di kubu kau naik umle soalnya, kecil awalnya, lane pang dia pelau naik, dia kalau make fast awal tu tap, tapi ini umbo, no, Bami's Goose ni. Ini ya, ini line ni cini, ma Bami's Goose ni, ni dive yang lor, kaki lai, no, kengin lor dia cini ma, lor terus mini wave dia ubeh, terus disiplin pushan lor, biar tengen ubeh jual sama biar, lor lopol lai cini, kuro jual lai, di lor di, anda ini lor tu yang oj jiba biar, jasi tu ada yang amnyai effective cini ni, no. Okay, okay. Di first law leh ura, beri ni apa salah biru beri distribution ni tapi yo jam ale, tapi yo cia me kunci. Atau bapa ni kuni ni, leh insan ni dipian biru kura kura, right? Macam leh insan tau lah, beri di zoma. Yes, pian cia ale, that's win ale. Nama bini damage di jam, hono machine ni kita stay. Tui kaya ni ni, ini pian sauna ya biru. Di pertama fight ku, tak join muda kalau Bami's Goose ni, pada umar ramal leh. Ujap sama, tapi lo train aye ni be. Bapa kau ni, now kalau mian lo cuci ni yes, jalan malo low ura. Fakuh e-sport, ataya ni ni pian biru. Kau biar tuan yang gaya berpihak pada. Jauh di dekat kau berdeh, ma Bami's Goose ni ni, jauh lain sangat jauh lain me. PSM itu kau ni deh, jauh kau nak belai lain ma, terus time pada tuan abya. Di kau nak jauh, ikat dek kau kelai deh cemar. Jauh itu biar memang di kau, pini pantes ready dalam orang jauh lain apa ni deh. Pini apa yang jauh di sini ma, ada tuan abilu pihak me abya. Online pelai deh cemar, kau ma Bami's Goose ro PM ro, the damage ro pelai naik mana. Di dah ini ro jauh fakon ini, di lawan itu ro second turn ready, terus memang ro tempai naik nama abya. Biri ayam tuan lah, so bi me sting ni pihon biasa me, so sekarang aku biru ayam ni aku kau ni ni deh. Lepas ni mah ayam kau ni ni dah liu, kau yang kau biru mana? Dari pihon biru Bami's Goose ni, pihon biru China mana? Lo iya le pihon biru pira iya le, terlalu dia sulit so jadi. Lama tak ingat mana? Yang sekarang pihon caw awal liya le Bami's Goose tu, betul puja buat tu, cipta agi le, yang aku tu cipta agi le, betul. Tapi di luar Clay yang spawn biru, tayar ni pihon biru cipta tanah ni apa dia? Ali mah Bami's Goose tau siapa tanah ni? Hanya jauh di first of pure ayam ni mah fail kau ni ni, yang pihon biru lupa. Tuan ayam itu pion ame, jangan zon ini mana biru control dari. Orang bantu by power ame solution or di nampak jika kau pion yang tuan ayam pion itu price awal. Insaat ini nampak pion kau ini dengan Nico pion of four ayam generation apa tuan biru cuci ayam berpas sama fokin alu. Play ma pion biru four fini downwards, damo damage ini tu win within ma palai. Pemah final logo ini desk pressure pade clean ini kau ini legal jar ma showkan ni ane. Jatuh ramla isada. On what it's a we made a Bami's Goose. And now my stage light control line baby. The plumber of Japan, we are a PA7 to go. But call the number of Mega Gate, but tell all the way. Nico Shade damage, Japan, and Ryan me. When they win, they must shut down Gate, but feel like I got Destiny. And now we're a Pia former Yamame. And I'm a stay that she needed a time at the Kuma, a Fago East form, and not call me. I know about Fago in LA. Deeper day of Kong, or Tain, and I get it. Ryan made a baron in the home of Lenin, and the PMP of Peters. We're a deeper mother of Stickle, Nico of PMP. Jadi ni dah nak kuma jero, fakun ini tawa tetai bu, betul tetai bu dekaro. Ni ramal lau ro ini de, nak guru PM saulah ya bi. Kes ni ni le necklace ni bayar, betul lah ya, betul lah mian ro. Sheka esmar ada yang jadi sorry. Oh deh, jor stamu ye, jor di sana ni tonton bini power, orang jari ma.
Hello, just station ne control of world lo ade. Jo de phaka station ne Holy Cross say yo. Just Stellian Sky yo Phoenix so now that jo plan win twa ni le ya. Da ma lo shin divine by twa ni le ya. Di dai so no jo Phoenix yo jo pay time lo ya yi bo no. ဟုတ်တယ်ခုနကရှိအများကြီးအချိန်မှာစတာမွန်ကတော်တော်ဒမ်မီကပေါက်သွားတယ်နော်အဓိကတော့ Only Crystal ပါပါလည်းပါတယ်ပေါ့နော်သူ့ရဲ့ Magic Power ဒမ်မီကပူများနေပြီဆိုတော့ကြလေအဲ့တော့နောက်ပိုင်းဘတယ်လေးကြရင်တော့ Harry Dash Lady Dash Lady နည်းနည်းတတိထားမှတော့ရတော့မယ်ဗျာနော်အဲ့တော့ဒီ Falcon Esports တို့အနေနဲ့ဒါ Revenge တွေပြန်ပြီးတော့ပြနိုင်ခဲ့တယ်ဆိုပေမဲ့ Bamis Go ကကျတော့ရှေ့ game မှာကျတော့ Number 4K တွေ 5K တွေအတားစီးတွေနဲ့ထိန်းရတော့ကြလေနည်းနည်းလေးမှပြန်တော့မှားလို့တော့မရဘူးဒါပေမဲ့ Falcon ပြန်ထလာတဲ့ဘတယ်လေးမှာလည်းတော်တော်လေးကျန်းတယ်လို့ပြောလို့ရပြီဗျာအဲ့ Number 6တော့တော့မစားမပြန်ပြီးတော့တိုက်ရားနေရပြီဒါပေမဲ့ငေါအောင်လုံးဒီအောင်လုံးကြီးဖြစ်သွားတော့ကြဘလို့မှပြန်ပြီးပြေးလို့တော့မရခဲ့ဘူးကြာပြေးလိုက်ရတာ shutdown game နော်ပြောရင်နှမျောမှုတော့ကောင်းတယ် shutdown game ပြေးလိုက်ရပြာအဲ့တော့ကျွန်တော်ဒီအချိန်မှာတော့ 4v5 တော့ပြတ်သွားပြီ lock ပေါ်လာတဲ့အချိန်တွေတခုမှ Falcon Esports အနေနဲ့ down area နောက်မှာတော့ပြန် hold ဖို့တော့ပြန်တော့ကြည့်နေပါသေးတယ်အကောင်းဆုံး pressure ပေးနိုင်မှရမယ်ဗျ Bombies Go အနေနဲ့တော့ Primary Shield တော့ဖြုတ်ဖို့ကြိုးစားနေသေးတယ်ကလေးအနေနဲ့တော့ lock ရောပြန်တော့ control ရတဲ့ Falcon အဲ့တော့ဒီ lock လေးကိုတော့နော် BDP ချင်းပြန်ပြီးတော့ပေါက်နိုင်မလားဆိုတော့ထပ်ပြီးကြည့်ရမယ် Falcon ကပဲပေါက်နိုင်ဖို့တော့ကတော့ပိုများပါတယ်ဟုတ်တယ် 4v5 ဆိုတော့ကြာလေအဲ့တော့တန်းချောက်ကိုထိန်းထားပြီး blink တကောင်တခါလေးတန်းပြီးတော့ပဲကြာသွားခဲ့ပြီဖြစ်ပါတယ်အဲ့တော့ဒီဘက်မှာလည်း lock ရော right mid down shot ကိုထိန်းထားရင်းနဲ့ပဲ retribution အတားရပြန်ပြီးတော့ပြဖို့တော့ကြိုးစားနေတော့ဟုတ်မ yes ပြန်ပြီးတော့ရောက်လာခဲ့ပြီဗျာအဲ့တော့ final blow လေးပြန်ပြီးတော့ချထားရင်း retribution ကိုတော့မရလိုက်ပြန်ဘူး death ပဲပေါက်သွားတယ်လည်း insanity တွေကြားမှာ yes ပါပြန်ပြီး down shot clean ထပ်ပြီးတော့ပဲကြာသွားပြီးတော့ဟုတ်မ stay down shot ပြန်ပြီးတော့ထိန်းခဲ့တယ်ဒါပေမဲ့ stay ပြန်ပြီးတော့ပြန်နေရဲဆိုပေမဲ့လေးကောင်ကြားထဲမှာတော့တောက်လျှောက်အာမပေးဖို့တကဘလို့မှမဖြစ်နိုင်တော့ Nico Let Insanity ဝင်ခွဲထားဆိုပေမဲ့ damage ကမလောက်နေပြန်သေးဘူးဗျအဲ့တော့ death ထပ်ပြီးတော့ train ထားပြီးတော့ Nico ဆက်လက်ပြီးတော့ Hiroki ပေးလိုက်ရပြီးတော့ပဲ stick တကောင်ထဲမှာကြံတော့တယ်ဗျ Falcon Esports အနေနဲ့ဒီတိုင်းဆို Minion Wave တက်လာချိန်မှာတော့ Mega Lane တွေဒီမှာ prep ပြီးတော့ pressure ပေးလို့ရပြီပေါ့နော်ခဏကတော့ကျွန်တော် team fight တွေမှာဆိုလို့ရှိရင်လေရအောင် dive သွားတယ်ဒါမှမဟုတ်ပြန် dive ထားမယ်ဘီဒီနဲ့ Summon Four King တော့အချိန်မှာတော့ထတ်တုံးလို့တော့မတွေ့ဘူးဗျ stage နေတယ်ဒီ death efficient တွေကိုလည်းသူတို့ပြန်ပြီးကြီးဥစားရအောင်မယ်ဗျာနော်ကဲတော့ law ကိုလည်းဆက်လက်ပြီးတော့ defend ရအောင်မယ် Bamis Go နေတယ်ဒီ game number 2မှာပြန်ပြီးတော့ပဲအတားကြီးပြန်ရဖို့အတွက်အဆင်ပြေပါမလားဆိုတော့ကျန်ရှိနေတဲ့ minute 4တွေမှာဆက်လက်ပြီးတော့ပဲစောင့်ကြည့်ရပါဦးမယ်ကျန်ရှိနေတဲ့ mega lane တွေကိုအကောင်းဆုံးဆက်လက်ပြီးတော့ဒါ state defend ထားနိုင်အောင်မလားဆိုတော့ကြည့်ရအောင်မယ်ဒါပေမဲ့ play ဦးဗျ mega lane စပြီးတော့ပဲကျွတ်တယ်နောက်ဒီဘက်မှာလည်း Ryan Mega Mise တွေအရန်ကောင်းနေတယ်မယန် S step ပြီးတော့ထိန်းကန်တာ penalty zone လေးကြားထဲမှာပြန်ပြီးတော့ပါသွားပြီးတော့ယန်စခါလေးတန်းကြသွားပြီးကြည့်ရသည်လုံးနေပဲတခါလေးပွဲပြတ်တော့မှလားတော့မသိဘူး clay final blow နဲ့အကောင်းဆုံးနောက်တိုင်းလေးဖတ်ပြီးတော့ထိန်းနေသေးတယ်ဗျာဒီဘက်မှာ Salmon ပြန်ပြီးတော့ချလာတယ် shutdown လေးနဲ့အကောင်းဆုံးထိန်းထားပြီးတော့ shape ပြင်းနေအကောင်းဆုံးလုံးမဝင်အောင်တော့ထိန်းထားပြီးလေဆိုပြီးကျန်ရှိနေတဲ့ mega တွေကိုတော့ဆက်ဆက်လက်ပြီးတော့ထိန်းဖို့တော့ကဘလို့မှမဖြစ်နိုင်တော့ဘူးဗျာအဲ့တော့မှတော့နောက်တဲ့ death step ပြီးတော့ဝင်နေနေပဲနောက်ဆုံးတော့ပြေးရိုက်ဖို့တော့ကြိုးစားနေနေပဲဒီဘက်မှာ clay တော့ထိန်းထားပြီးတဲ့ bin ရဲ့ so death တွေကြားမှာထိန်းနေမှုတော့ကယန်ခက်ခဲတယ် stay တောင်းချောက်ကိုအာမပေးနေလေဆိုပြီးမှဆက်လက်မပေးနိုင်မှုတော့ကမလွယ်တော့ဘူးဗျာအေဝဲပြန်ပြီးတော့စုတ်လိုက်ရပြီအဲ့တော့မှတော့အကောင်းဆုံး defensive တစ်ခုကိုတော့ Bamis Go ထပ်ပြီးတော့ပြနိုင်သေးတယ်ဆိုပြီးကျန်ရှိနေတဲ့ mega တွေအားလုံးကတော့ကျွတ်ခန့်ဒီဆက်ဆက်တော့ဖြစ်နေခဲ့ပြီဗျာအဲ့တော့ Starmo ထတိုက်နေရပြတယ်မပြီးသေးဘူးပြန်ဟဲရိုင်းသဘောနာမပြီးနေ damage နဲ့ clay ဆက်ကြရပြာ penalty zone တွေပြန်ပြီးပေးထားပြီးတော့ jump button တကောင်ထပ်ပြီးတော့ maintain ခံရရင်လည်းပြတယ်တစ်ခါလေး down ရပြီဖြစ်ပါတယ် lane instant ထပ်ပြီးခွဲတိုင်း warm up dash ထပ်ပြီးတော့ထိန်းထားရင်လည်းပဲ Nico ထကြသွားပြီဗျာအဲ့တော့ dash ထပ်ပြီးထိန်းထားတယ် stay Starmo ပြန်ပြီးတော့ပြထားပြီးတော့ jump အကောင်းဆုံးမပြန်ပြီးတော့မွေထားသေးတယ်ဗျာအဲ့တော့ yan set ပေါင်းပြီးတော့ damage တွေထပ်ပြီးတော့ပေးထားသေးတယ်အော်တော့ case စကောင်ပြန်ရသွားခဲ့ဗျာအဲ့တော့ PA 7နောက်ကိုပါ strike တွေထပ်ပြီးတော့ line နေတယ်ဗျာ damage တွေထပ်ပြီးတော့ပေးထားပြီးတယ်ဆိုပေမဲ့ PA 7 2000 damage တွေကြားထဲမှာတော့ yes ကိုတော့ import ပြန်ဖြုတ်ပေးလိုက်ရင်းနဲ့ပဲတခါတည်းတန်းပြတ်လိုက်ပြီဗျာ down 4v1 ဆိုတဲ့တိုင်းတာတခုမှဘလို့မှဝင်ဖို့မလွယ်တော့ဘဲနဲ့ပဲ grand fight တွေကိုတော့ပြန်ပြီးတော့တက်သွားတဲ့အသေးနေတွေကတော့ Falcon Esports ဖြစ်သွားခဲ့ပြီဖြစ်ပါတယ် well play throw game number 2 မှာတော့ Falcon Esports အနေနဲ့တမန်တန်ရရှိသွားပြီးတော့ပဲ grand fight